ရခိုင်ပြည်နယ်အဖွံ့ဖြိုးမှုဆိုင်ရာအချက်အလက် development task ကိုရင်ဆိုင်နေရပါတယ်။ပြည်နယ်အတွင်းမှာရှိတဲ့လူအတိုင်းဝိုင်းအားလုံးအနေနဲ့ကာလကြာချေစွာဖြစ်တည်နေတဲ့ဆင်းရဲနှံပေါင်းမှုရဲ့အတန်ကိုခံစားနေကြရတာဖြစ်ပြီးတိုင်းနိုင်ငံလုံးအတိုင်းအတာနဲ့နိုင်ရှင်မာကပြည်နယ်အတွင်းမှာရှိတဲ့နေရာဒေသအားလုံးနီးပါးဟာကဏ္ဍအသီးသီးမှနောက်ကျကျန်နေခဲ့ပါတယ်လို့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ကဆိုထားပါတယ်။စစ်တပ်ကအာဏာမသိမ်းခင်ကတည်းကရခိုင်မှာတိုက်ပွဲတွေရပ်တန့်နေခဲ့ပေမဲ့စစ်ပေးချောင်းတွေအပါအဝင်အခြေခံလူဒန်းစားအများအပြားဟာစားဝတ်နေရေးအခက်အခဲတွေကိုရင်ဆိုင်ခံစားနေရရတယ်လို့ဆိုပါရစေ။အဲ့ဒီအကျိုးဆက်တွေကြောင့်ရခိုင်မှာနေစဉ်နဲ့အမျှလူတေမှုလူတက်မှုတွေနဲ့မိမိကိုယ်ကိုတတ်တည်တဲ့အမှုတွေတိုးလာနေတယ်ဆိုတာအရက်ဖတ်လူမှုကူညီကယ်ဆယ်ရေးအဖွဲ့တွေရဲ့စာရင်းတွေအရသိရပါရစေ။အဲ့ဒီလိုမိမိကိုယ်ကိုတက်တည်တဲ့အမှုတွေထဲမှာတာမန်အယက်သားသေးဆုံးမှုတွေရှိသလိုစစ်ဘေးသင့်ပြီးနေရဲဆွန့်ခွာသူတွေလည်းပါဝင်နေပါဗျ။ရခိုင်မှာရခိုင်တပ်တော်အေနဲ့မြန်မာစစ်တပ်တို့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲကာလ2018ခုနှစ်ဒီဇင်ဘာလစန်းပိုင်းကနေ2020ပြည့်နှစ်နိုဝင်ဘာလအထိစစ်ဘေးဆောင်ဦးရေ3သိန်းနီးပါးရှိခဲ့ပါဗျ။အဲ့ဒီစစ်ဘေးဆောင်အများစုဟာကြောက်တော်မြောက်ဦးမင်းပြရသေးတောင်ဘူးတီတောင်ပုံနာကျုံးနဲ့အမ်းမြုံနယ်တို့မှာတိုက်ပွဲတွေပြင်းထန်ခဲ့ကြပြီးရခိုင်သာမကပဲရှင်းမျိုးနဲ့ခမီမျိုးနယ်စုတို့ရှို့လဲစစ်ဘေးဆောင်ဖြစ်ခဲ့ကြပြီးတော့သူတို့တွေဟာနေရဲဆွန့်ခွာပြီးစစ်တွေမျိုးအပါအဝင်အခြားမျိုးနယ်တွေစီကိုထွက်ပြေးခိုလုံခဲ့ကြရပါတယ်အဲ့ဒီနောက်ဆေးအနာတင်လိုက်တဲ့အတွက်နိုင်ငံစည်းပွားရေးဟာလည်းကမောက်ကမဖြစ်ပြီးတော့ကုန်စည်နှုန်းတွေဟာတဟုန်တို့မြင့်တက်လာခဲ့ပြီးကူညီထောက်ပံ့မှုတွေကိုသာအားထားနေရတဲ့စစ်ပေးဆောင်တွေဟာအကျွေးတွေလဲပေးနေတဲ့အထီးဖြစ်ခဲ့ရပြန်ပါတယ်။ရခိုင်မှာတိုက်ပွဲမဖြစ်ခင်စံတအိတ်ကိုပြန်မြ2000ကျော် 3000 ကျပ်ကနေတဖြည်းဖြည်းတက်လာတာလက်ရှိမှာတော့စံစည်းကကျပ်8000ကျော်အထိပေးဝယ်နေရပြီဖြစ်ပါတယ်။အဲ့ဒီလိုကုန်စည်နှုန်းတွေအစမတန်မြင့်တက်လာနေပေမဲ့အာဏာသိမ်းစစ်တပ်ကတော့ရခိုင်ကစစ်ပေးဆောင်တွေကိုစားနပ်ရိက္ခာထောက်ပံ့ကူညီမှုတွေကိုရပ်တန့်ထားသလိုတခြားကူညီပေးနေတဲ့အဖွဲ့အစည်းတွေကိုလည်းကန့်သတ်မှုတွေပြုလုပ်ထားပါတယ်။နောက်ပြီးပြည်မကနေရခိုင်ကိုဝင်တဲ့ကုန်စည်စည်းစိမ်မှုလမ်းကြောင်းတွေအားလုံးကိုလည်းအာဏာသိမ်းစစ်တပ်ရဲ့ရခိုင်ကနေဆက်ရေးရလုံခြုံရေးဝန်ကြီးကချုပ်ကန့်ကန့်သတ်ထားတာမို့အခြေခံစားသောက်ကုန်တဲ့လူသုံးကုန်အားလုံးဟာမလိုအပ်ဘဲဈေးမြင့်တက်မှုတွေဖြစ်လာခဲ့ပါတယ်။ဒီဆိုးကျိုးတွေရဲ့နောက်ဆက်တွဲပြဿနာကတော့ရခိုင်မှာမိမိကိုယ်ကိုတည်ချောင်းကြံစီမှုတွေတိုးလာခဲ့တာဖြစ်ပါတယ်။ဒီအထဲမှာတာမန်လူတွေလောက်အသက်ရှူမရှောင်တဲ့စစ်ပေးဆောင်တွေဟာလည်းသူတို့ဘဝကိုသူတို့အယုံပေးပြီးတည်ချောင်းကြံစီမှုတွေရှိလာခဲ့ပါတယ်။လွန်ခဲ့တဲ့2022ခုနှစ်ဇူလိုင်လ30ရက်နေ့ကကြောက်တော်မြို့နယ်နေပူကန်စစ်ပေးဆောင်စခန်းကအသက်50ကျော်အရွယ်ဦးမောင်ဖြူလာဟာမိသားစုဝင်တွေမရှိခိုင်မှာမိမိကိုယ်ကိုဝမ်းပိုက်ကိုဓာတ်နဲ့ထိုးပြီးတည်ချောင်းကြံစီခဲ့ပါတယ်။ဒါပေမဲ့ပတ်ဝန်းကျင်ကလူတွေပြင်တွေ့ပြီးအချိန်မီဆေးရုံပို့နိုင်ခဲ့တာကြောင့်အသက်မသေးပဲအသက်ကိုကယ်တင်နိုင်ခဲ့တယ်လို့ရခိုင်ခြေဆိုင်သတင်းမီဒီယာတွေမှာဖော်ပြခဲ့ပါတယ်။ဗိုင်းအောင်နဲ့ယောဂအခမ်းရှိတဲ့ဦးမောင်ဖြူလာဟာစစ်ပေးချောင်စကန်းမှာအလုလတ်မဲ့ဘဝနဲ့မနေကျင်တော့တဲ့အတွက်အသေးချောင်ကြံစီခဲ့တာလို့ပြောပါတယ်။နေရတာလဲအကျက်အတဲအရင်တုန်းကကိုယ်အလုံးနဲ့ကိုယ်ဆိုတော့နည်းနည်းပပအဆင်ပြေတယ်အခုကကလေးတွေကြောင်းစာမိုးပဲစစ်ခါနီးကိုကဘာမှမလုပ်နိုင်မတော်နိုင်ဘိုင်အောင်လို့တခါတခါဒူးနဲ့နဖူးထီအောင်အောင်းတယ်မခံစားနိုင်လို့ကိုကိုကိုလှုပ်ပြခဲ့တာလို့သူကရင်ဖွင့်ပါတယ်အဲ့ဒီအပြင်2020ပြည့်နှစ်ဒီဇင်ဘာလ15ရက်နေ့ကဘူးတီတောင်မြို့နယ်ရန်အောင်မြေစစ်ပေးချောင်စကန်းကအသက်40အရွယ်ဦးလာသိန်းဟာလဲစာဝတ်နေရေးချက်တဲမှုတန်ကိုမခံစားနိုင်တော့လို့ကြိုးဆွဲချသေးဆုံးခဲ့တယ်လို့မိသားစုဝင်တဦးကပြောပါတယ်နောက်ပြီးခဲ့တဲ့2021ခုနှစ်ဇူလိုင်လကလည်းဘူးတီတောင်မြို့လမ်းမကြောင်စစ်ပေးချောင်စကန်းကအမျိုးသမီးတဦးဟာစာဝတ်နေရေးအခက်အခဲကြောင့်မိမိကိုယ်ကိုအဆိပ်တောက်ပြီးတေချောင်းကျန်စီခဲ့ပါတယ်။ခုလိုစစ်ပေးချောင်တွေတေချောင်းကျန်စီရတဲ့အဓိကအကြောင်းကတော့အရှိကန်စားကုန်တွေဖြစ်တဲ့စံစီစားအပြင်ဆေးဝါးနဲ့လူသုံးကုန်ပစ္စည်းတွေကလည်းတနိုင်ငံလုံးမှာတစ်နေ့ထက်တစ်နေ့ထိုးတက်ပြီးကုန်စည်နှုန်းကြီးမားမှုတန်ကိုပြီးလာတဲ့အတွက်ဖြစ်တယ်လို့သုံးသပ်ကြပါတယ်။နောက်တစ်ခုကကုညီထောက်ပံ့ရေးအဖွဲ့တွေဖြန့်ဝေပေးတဲ့ကုညီထောက်ပံ့ရေးပစ္စည်းတွေကိုစစ်ကောင်စီကကန့်သက်တာလမ်းကြောင်းလုံးကြုံရေးအကြောင်းပြပြီးတဲဝိုက်တဲ့နည်းနဲ့စစ်ပေးချောင်းတွေကိုရိတ်ခါပြတ်တာတွေကစစ်ပေးချောင်းတွေတည်ချောင်းကြံစီမှုဖြစ်စေတဲ့ဒုတိယအချက်လို့ဘူးတီတော်မျိုးလမ်းမကြောင်းစစ်ပေးချောင်းစကန်တာဝန်ခံဦးကျော်ဝင်းကသုံးသပ်ပါတယ်လက်ရှိမောင်တော်အငူမော်ကားလမ်းကိုလည်းစစ်ကောင်စီတပ်တွေဟာလမ်းလုံခြုံရေးကိုအကြောင်းပြလမ်းပိတ်ထားပြီးလမ်းတစ်လျှောက်မှာရှိတဲ့ရွာကဒေသခံတွေစားဝတ်နေရေးအဆင်မပြေအောင်ဖန်တီးထားပါဗျ။နောက်ပြီးစစ်ကြောင်စခန်းတွေမှာမိမိတို့ဝေစုရိတ်ခါတွေကိုအလုံလောက်မရရှိတာစခန်းတာဝန်ခံတချို့ကခေါင်းပုံဖြတ်တာတွေရှိနေတယ်လို့စစ်ပေးဆောင်တွေကဆိုပါဗျ။
မိမိကိုယ်ကိုတေချောင်းကြံစီရတဲ့အကြောင်းရင်းတွေကိုတော့မူရစေဝါနဲ့အရက်အလွန်ကြုံတော့တာကိုခန္ဓာနဲ့စိတ်ပိုင်းဆိုင်ရာထိခိုက်ခံစားရတဲ့ရာဇဝင်ရှိတာအလုံးလက်မဲ့ဖြစ်တာနေထိုင်တဲ့ပတ်ဝန်းကျင်ဆိုင်ရာပြဿနာတွေဖြစ်တာဆင်းရဲတာလူနေမှုအဆင်တန်းနှိမ့်ကြတာအပြင်အကြမ်းဖက်မှုတွေကြုံတွေ့ရတဲ့အခါမိသားစုပြိုကွဲတာစတဲ့ပြဿနာတွေကြောင့်မိမိကိုယ်ကိုတေချောင်းကြံစီကြတာလို့ကျန်းမာရေးဆိုင်ရာ website ဖြစ်တဲ့ healthcare ကဖော်ပြထားပါတယ်အရာတွေအပြင်အာနာသိန်းစစ်တပ်ရဲ့စိုးရွားတဲ့အုပ်ချုပ်မှုရန်နရတွေကြောင့်ရခိုင်ကအခြေခံလူဒန်းစားဒေသခံပြည်သူအများစုဟာစားဝတ်နေရေးပုံမှုခက်ခဲလာနေပေမဲ့ခရိုနီတွေစစ်ကောင်စီနဲ့နီးစပ်တဲ့လုပ်ငန်းရှင်အများစုကတော့အရင်တုန်းကထက်ပိုများလာနေတယ်လို့ရခိုင်ပြည်သူတွေကဆိုပါတယ်အဲ့လိုရန်စာမညီမျှတွေမြင့်တက်လာနေပြီးစာဝိနေရေးအစင်မပြေတော့တဲ့သူတွေကတော့သူတို့ရဲ့ရွေးချယ်စရာလမ်းအဖြစ်မိမိကိုယ်ကိုတည်ချောင်းကြံစီမှုကိုပုံမလုံဆောင်လာနေကြတယ်လို့လေးလာဆောင်ကြည့်နေသူတွေကဆိုပါတယ်ပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့ကလည်းစစ်တွေမျိုးဆက်ယုံစုရက်ကွက်ကအသက်50ကျော်အရွယ်မျိုးသားတအုပ်ဟောင်းမိမိကိုယ်ကိုတေချောင်းကြံစီပြီးကျိုးဆွဲချတည်ဆုံးခဲ့ပါတယ်။ဆရာနာသိမ်းပြီးနောက်ပိုင်းမိမိကိုယ်ကိုတေချောင်းကြံစီသူတွေထဲမှာစစ်ဘေးချောင်တွေတောင်မကအခြေခံလူဒန်းစားတွေအပါအဝင်ဌာနဆိုင်ရာဝန်ထမ်းတချို့လည်းပါဝင်လာပါတယ်။ပြီးခဲ့တဲ့ဇူလိုင်လထဲမှာမောင်တော်မျိုးပေါ်ကပြန်ဆက်ဝန်ထမ်းတအုပ်ဟောင်းမနဲ့အစောကြီးရုံးပေါ်မှာကျိုးဆွဲချတည်ဆုံးသွားခဲ့တယ်လို့ဒီစက်တင်ဘာလ5ရက်နေ့ကလည်းပညာရေးဝန်ထမ်းတအုပ်အစိတ်တောက်တက်တည်သွားပါတယ်။ဒီလိုတေချောင်းကြံစီမှုတွေဖြစ်ရတဲ့အကြောင်းရင်းတွေကိုသိရှိနားလည်ပြီးသက်ဆိုင်ရာတာဝန်ရှိသူတွေကလိုအပ်တဲ့စီမံဆောင်ရွက်မှုတွေမလုပ်ပေးဘူးဆိုရင်နောက်ထပ်ရခိုင်မှာတေချောင်းကြံစီမှုတွေဟာအများပြားလာနိုင်တယ်လို့သုံးသပ်ကြပါတယ်။ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ကတော့အတက်မွေးဝမ်းကြောင်းတင်နန်းများဖွင့်လှစ်ပေးခြင်းဝင်ငွေရရှိနိုင်တဲ့လုပ်ငန်းစဉ်များ IDB စကမ်းများအတွင်းဖန်တီးပေးခြင်းနဲ့ IDB စကမ်းပြင်ပမှာအလုပ်ကံရရှိအောင်စီစဉ်ဆောင်ရွက်ပေးခြင်းဖြင့်အမျိုးသားနဲ့အမျိုးသမီး IDB များရဲ့အလုပ်ကံအခွင့်အလမ်းများတိုးတက်အောင်ဆောင်ရွက်ပေးရမယ်ထို့သို့ဆောင်ရွက်ပေးမှုများကြောင့် IDB များအနေနဲ့နိုင်ငံတကာအကူအညီပေါ်မိကိုရရှိမှုများရောကျလာမယ်ဖြစ်ကြောင်းအကြံပြုထားပါတယ်ရခိုင်တပ်တော် AA နဲ့အာဏာသိမ်းစစ်တပ်တို့ကြားတကြော့ပြန်တိုက်ပွဲတွေပြင်းထန်လာနေပြီးစစ်ဘေးချောင်တွေဟာလည်းနေ့စဉ်တိုးလာနေတယ်လို့အာဏာသိမ်းစစ်တပ်ဘက်ကလည်းရခိုင်စစ်ဘေးချောင်တွေကိုကူညီကယ်ဆယ်မှုတွေမပြုလုပ်တဲ့အပြင်ကန့်သက်ပိတ်ဆို့မှုတွေပိုလုပ်လာနေတာမို့ရခိုင်စစ်ဘေးချောင်တွေမိမိကိုယ်ကိုယ်တည်ချောင်းကြံစီမှုတွေထပ်များမလာအောင်နိုင်ငံတကာကအာဏာသိမ်းစစ်တပ်ကိုဖိအားပေးပြီးကူညီကယ်ဆယ်မှုတွေစိတ်ပိုင်းဆိုင်ရာကူစားမှုတွေလည်းပြုလုပ်ပေးတင်တယ်လို့စစ်ဘေးချောင်အရေးလေးလာစောင့်ကြည့်ကူညီပေးနေသူတွေကသုံးသပ်ပြောဆိုကြပါတယ်အာဏာသိမ်းပြီးတနှစ်ခွဲကျော်အတွင်းမှာပဲစစ်ဘေးဒုက္ခသည်9,900ကျော်ရှိလာပြီးပြီးခဲ့တဲ့လမှာပဲ3,000ကျော်တိုးလာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယုံ UNOCHA ကစက်တင်ဘာလ5ရက်နေ့ကထုတ်ပြန်ခဲ့ပါတယ်ပြီးခဲ့တဲ့ဇူလိုင်လကုန်အထိဒုက္ခသည် 8,600 ကျော်သာရှိခဲ့ပေမယ့်ဩဂုတ်လတစ်လအတွင်းမှာပဲဒုက္ခသည် 13,900 ကျော်တိုးလာတာဖြစ်ပါတယ်စစ်တပ်ကအာဏာမသိမ်းခင်ပြည်ပခရေကြောင့်အိုးရင်စွန့်ခွာသူ3,300ဦးရေနဲ့ပေါင်းရင်လက်ရှိစစ်ဘေးဒုက္ခသည်စုစုပေါင်းဟာ13,000ကျော်ရှိလာတာဖြစ်ပါတယ်။အာဏာသိမ်းပြီးနောက်ထွက်ပြေးရတဲ့စစ်ဘေးဒုက္ခသည်9,900ကျော်ထဲမှာစကိုင်းတိုင်းထဲက9,200ကျော်နဲ့အများဆုံးဖြစ်ပြီးမကွေးတိုင်းက9,800နဲ့ဒုတိယအများဆုံးဖြစ်တယ်လို့ဆိုပါတယ်။UNOCHA ရဲ့စည်ရင်အရာကရင်ပြည်နယ်မှာစစ်ဘေးဒုက္ခသည် 8,600 ကျော်ရှိတယ်လို့ကယားပြည်နယ်ထဲမှာ 9,000 ကျော်နီးပါးရှိနေပါတယ်။ကျန်တဲ့စစ်ဘေးဒုက္ခသည်တွေကတော့ရခိုင်ပြည်နယ်၊ကရှင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်း၊ပဲခူးတိုင်းအရှေ့ပိုင်း၊တင်းသာရီတိုင်းနဲ့မွန်ပြည်နယ်တို့ကဖြစ်တယ်လို့ဖော်ပြထားပါတယ်။အများစုကလူသားချင်းစာနာမှုအကူအညီတွေဝင်ရောက်ကူညီထောက်ပံ့ဖို့ခက်ခဲတဲ့ဒေသတွေမှာထပ်ပြေးတင်းချောင်နေရတယ်လို့ UNOCHA ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။စိန်ခေါ်မှုတွေအခက်အခဲတွေရှိပေမဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာမိဖက်အဖွဲ့အစည်းတွေက2022ခုနှစ်ပထမနှစ်ဝက်အတွင်းစုစုပေါင်းလူဦးရေ 3.1 သန်းအထိအကူအညီပေးနိုင်ခဲ့ပြီးကြံနေတဲ့သူတွေအတွက်လည်းအကူအညီတွေရရှိဖို့အချိန်မြင့်လှုံ့ဆော်နေတယ်လို့ UNOCHA ကထုတ်ပြန်ထားပါတယ်။